မြန်မာလိုတွင်းအင်္ဂလိပ်လိုရေးအစီအစဉ်ရဲ့အခုဗီဒီယိုမှာတော့ဂါဇာအစ္စရေးပဋိပက္ခအကြောင်းလေးတွေကိုလေ့လာရင်းနဲ့နိုင်ငံရေးပဋိပက္ခတွေမှာသုံးထားရှိတဲ့စကားလုံးလေးတွေကိုပါတခါတည်းလေ့လာကြည့်ရအောင်နော်။ကဲဒါဆိုစလိုက်ကြရအောင်။ဂါဇာအစ္စရေးပဋိပက္ခသည်အရှေ့အလယ်ပိုင်းတွင်ကာလရှည်ကြာဖြစ်ပွားခဲ့သောပြဿနာတစ်ခုဖြစ်သည်။ဂါဇာအစ္စရေးပဋိပက္ခသည်ဖြစ်သည်ဆိုတော့ The Gaza-Israel conflict is ဘာဖြစ်တာလဲကာလရှည်ကြာဖြစ်ပွားခဲ့သောပြဿနာဆိုတော့ a long-standing problem ဘယ်နေရာမှာလဲအရှေ့အလယ်ပိုင်းတွင်ဆိုတော့ in the Middle East ဒါကြောင့်အားလုံးပေါင်းလိုက်မယ်ဆိုရင် The Gaza-Israel conflict is a long-standing problem in the Middle East ဂါဇာအစ္စရေးပဋိပက္ခသည်အရှေ့အလယ်ပိုင်းတွင်ကာလရှည်ကြာဖြစ်ပွားခဲ့သောပြဿနာတစ်ခုဖြစ်သည်အဲ့မှာဆိုရင်အစ္စရေးနဲ့ပါလက်စတိုင်းဆိုပြီးအဖွဲ့နှစ်ခုပါဝင်ပါတယ်။သူတို့မှာမတူညီတဲ့ယုံကြည်မှုတွေနဲ့သမိုင်းကြောင်းဆိုင်ရာတွေနဲ့တောင်းဆိုမှုတွေရှိကြပါတယ်။အဲ့မှာပါဝင်သည်ဆိုတော့ it involve အဖွဲ့နှစ်ခုဆိုတော့ two groups ဘာအဖွဲ့တွေလဲ Israel နဲ့ Palestine ဆိုတော့ the Israelis and the Palestines အဲ့ဒီအဖွဲ့တွေကဘယ်လိုမျိုးအဖွဲ့မျိုးတွေလဲဆိုတော့ပထမတစ်ချက်ကကွဲပြားတဲ့ယုံကြည်မှုတွေwho have different belief ဒုတိယတစ်ချက်ကသမိုင်းကြောင်းဆိုင်ရာတွေနဲ့တောင်းဆိုမှုတွေ and historical claims ဆိုတော့ it involves two groups the Israel and the Palestine who have different beliefs and historical claim အဲ့မှာဆိုရင် Israel နဲ့ Palestine ဆိုပြီးတော့အဖွဲ့နှစ်ခုပါဝင်ပါတယ်သူတို့မှာမတူညီတဲ့ယုံကြည်မှုတွေနဲ့သမိုင်းကြောင်းဆိုင်ရာတွေနဲ့တောင်းဆိုမှုတွေရှိကြပါတယ်ပရိပခရဲ့အဓိကအကြောင်းအရာတွေကတစ်ခုကတော့ဒေသအတွင်းနေမြေများအတွက်ရှင်ပြိုင်ခြင်းတွေပဲဖြစ်ပါတယ်။ပရိပခရဲ့အဓိကအကြောင်းရင်းဆိုတော့ the main causes of the conflict is အဲ့ဒီအကြောင်းအရာတွေကမှတစ်ခုခုဆိုတော့ one of the main causes of the conflict is အဲ့ဒီတစ်ခုကဘာလဲရှင်ပြိုင်မှုတွေ the competition ဘာအတွက်ရှင်ပြိုင်တာလဲဒေသအတွင်းနေမြေများအတွက်ဆိုတော့ for land in the region ဒါကြောင့်မို့ one of the main causes of the conflict is the competition for land in the region ပရိပခရဲ့အဓိကအကြောင်းအရာတွေကတစ်ခုကတော့ဒေသအတွင်းနေမြေများအတွက်ရှင်ပြိုင်ခြင်းတွေပဲဖြစ်ပါတယ်ပရိပခကနေနှစ်ဖက်စလုံးအတွက်များစွာသောဆိုးကျိုးများရှိလာပါတယ်ပရိပခတွေကနေရရှိလာတဲ့ဆိုတော့ the conflict has result ဘာရရှိလာတာလဲများစွာသောဆိုးကျိုးများဆိုတော့ in many negative consequences ဘယ်သူတွေအတွက်လဲနှစ်ဖက်လုံးအတွက်ဆိုတော့ for both sides ဒါဆိုရင်တော့ the conflict has result in many negative consequences for both sides ပရိပခကနေနှစ်ဖက်စလုံးအတွက်များစွာသောဆိုးကျိုးများရရှိလာပါတယ်အဲ့ဒီမှာစစ်ပွဲများအကြမ်းဖက်မှုများနဲ့ဒေသအတွင်းအသက်ဆုံးရှုံးမှုများရရှိခဲ့ပါတယ်အဲ့ဒီမှာရရှိခဲ့ပါတယ်ဆိုတော့ there have been ဘာရရှိခဲ့ရလဲစစ်ပွဲများ wars အကြမ်းဖက်မှုများနဲ့ violence and ဒေသအတွင်းအသက်ဆုံးရှုံးမှုများဆိုတော့ loss of life in the region ဒါကြောင့်မို့အလုံးပြန်ပေါင်းမယ်ဆိုရင် there have been wars violence and loss of life in the region အဲ့ဒီမှာစစ်ပွဲများအကြမ်းဖက်မှုများနဲ့ဒေသအတွင်းအသက်ဆုံးရှုံးမှုများရရှိခဲ့ပါတယ်။ကဲဒါဆိုနောက်တစ်ခုဆက်ပြောကြည့်မယ်။ဂါဇာနဲ့အစ္စရေးရှိများစွာသောလူများသည်ပဋိပက္ခဖြစ်ပွားနေသောကြောင့်ကြောက်ရွံ့မှုတွေနဲ့နေထိုင်နေကြရပါတယ်။ဂါဇာနဲ့အစ္စရေးရှိလူများကနေထိုင်ကြသည်ဆိုတော့ many people in Gaza and Israel live ဘလို့နေထိုင်ရတယ်လဲဆိုတော့ကြောက်ရွံ့မှုတွေနဲ့ in fear ဘာလို့ကြောက်ရွံ့နေရလဲဆိုတော့ပရိပက္ခဖြစ်ပွားနေတာကြောင့်ဆိုတော့ due to the ongoing conflict ဒါဆိုရင်အားလုံးပေါင်းလို့ရပြီ many people in Gaza and Israel live in fear due to the ongoing conflict ဂါဇာနဲ့အစ္စရေးရှိများစွာသောလူများသည်ပရိပက္ခဖြစ်ပွားနေသောကြောင့်ကြောက်ရွံ့မှုတွေနဲ့နေထိုင်ကြရတယ်နိုင်ငံတကာအတိုင်းဝိုင်းကလည်းဖြည့်ရှင်းချက်တွေရှာဖွေရန်စူးစမ်းကြပေမဲ့အဲ့ဒီမှာခက်ခဲတဲ့ပြဿနာတွေကျန်ရှိပါတယ်
နိုင်ငံတကာအတိုင်းဝိုင်းကစ조사ကြတယ်ဆိုတော့ the international community has tried ဘာစ조사ကြတာလဲဖြည့်ရှင်းချက်တွေကိုရှာဖွေဖို့ to find solutions ဒါပေမဲ့အဲ့ဒီမှာကြန့်ရှိနေသေးတယ်ဆိုတော့ but it remains ဘာတွေကြံတာလဲခက်ခဲတဲ့ပြဿနာတွေဆိုတော့ a challenging issues ဒါကြောင့်မို့ the international community has tried to find solutions but it remains a challenging issue နိုင်ငံတကာအတိုင်းဝိုင်းကလည်းဖြည့်ရှင်းချက်တွေရှာဖွေရန်စ조사ကြပေမဲ့အဲ့ဒီမှာခက်ခဲတဲ့ပြဿနာတွေကျန်ရှိပါတယ်ဒါဆိုရင်ဆက်ပြောရအောင်တချို့လူတွေကပရိပခတွေကသမိုင်းကြောင်းဆိုင်ရာမကြေမနက်ချက်များကြောင့်အမြင့်တွယ်နေတယ်လို့အကြံပြုကြပါတယ်တချို့လူတွေကအကြံပြုရဲဆိုတော့ some people suggest ဘာအကြံပြုတာလဲပရိပခတွေကအမြင့်တွယ်နေတယ်လို့ that the conflict is rooted ဘာကိုအမြင့်တွယ်တာလဲသမိုင်းကြောင်းဆိုင်ရာမကြေမနက်ချက်တွေဆိုတော့ in historical grievance ဆိုတော့အားလုံးပြန်ပေါင်းကြည့်မယ် some people suggest thus the conflict is rooted in historical grievance တချို့လူတွေကပရိပခတွေကသမိုင်းကြောင်းဆိုင်ရာမကြေမနက်ချက်များကြောင့်အမြင့်တွယ်နေတယ်လို့အကြံပြုကြပါတယ်တချို့ကရေနဲ့ကုန်းမြေကဲ့သို့တယံဇာတတွေကိုထိန်းချုပ်တာနဲ့ပတ်သက်ပြီးညှင်းခုန်ကြပါတယ်တချို့ကညှင်းခုန်ကြတယ်ဆိုတော့ others argued ဘာကိုညှင်းခုန်တာလဲတယံဇာတတွေကိုထိန်းချုပ်တာနဲ့ပတ်သက်ပြီးဆိုတော့ that it is about to control all resources ဘလို့တယံဇာတတွေလဲရေနဲ့ကုန်းမြေကဲ့သို့တော့ဆိုတော့ like water and land ဒါဆိုရင်အားလုံးပေါင်းလို့ရပြီ others argued that it is about control of resources like water and land တချို့ကရေနဲ့ကုန်းမြေကဲ့သို့တယံဇာတတွေကိုထိန်းချုပ်တာနဲ့ပတ်သက်ပြီးတော့ညှင်းခုန်ကြပါတယ်ဒါဆိုရင်အကျိုးဆက်တွေကိုဆက်ပြီးတော့ပြောရအောင်များစွာသောမိသားစုတွေကကွဲကွာခဲ့ရပြီးဒုက္ခတွေများဖြစ်ခဲ့ကြရပါတယ်များစွာသောမိသားစုတွေကကွဲကွာခဲ့ကြရတယ်ဆိုတော့ many families had been separated ပြီးတော့ဒုက္ခတွေဖြစ်ခဲ့ကြတယ်ဆိုတော့ refugees have been created ဒါကြောင့်မို့အလုံးကိုပေါင်းကြည့်မယ် many families have been separated and refugees have been created များစွာသောမိသားစုတွေကကွဲကွာခဲ့ရပြီးဒုက္ခတွေများဖြစ်ခဲ့ကြပါတယ်အခြေအနေတွေကဒေသအတွင်းတခြားသောတိုင်းပြည်တွေပါဝင်မှုတွေကြောင့်ရှုပ်ထွေးစေပါတယ်အခြေအနေတွေကရှုပ်ထွေးတယ်ဆိုတော့ the situation is complicated ဘာကြောင့်ရှုပ်ထွေးတာလဲဆိုတော့တခြားသောတိုင်းပြည်တွေရဲ့ပါဝင်မှုကြောင့်ဆိုတော့ by the involvement of other countries ဘယ်ကတိုင်းပြည်တွေလဲဒေသအတွင်းကဆိုတော့ in the region ဒါဆိုရင်ပေါင်းကြည့်လို့ရပြီ the situation is complicated by the involvement of other countries in the region အခြေအနေတွေကဒေသအတွင်းတခြားသောတိုင်းပြည်တွေပါဝင်မှုတွေကြောင့်ရှုပ်ထွေးစေပါတယ်ကဲနောက်ထပ်ဆက်ပြောကြည့်ရအောင်ပရိပခတွေကြောင့်ဂါဇာနဲ့အစ္စရေးနှစ်နိုင်ငံလုံးရဲ့စီးပွားရေးတွေအပေါ်မှာအနက်ရှိုင်းဆုံးသက်ရောက်မှုရှိပါတယ်ပရိပခတွေမှာရှိတယ်ဆိုတော့ the conflict has ဘာရှိတာလဲအနက်ရှိုင်းဆုံးသက်ရောက်မှုတွေဆိုတော့ a deep impact ဘယ်ပေါ်မှာတက်ရောက်တာလဲဂါဇာနဲ့အစ္စရေးနှစ်နိုင်ငံလုံးရဲ့စီးပွားရေးအပေါ်မှာ on the economic of both Gaza and Israel ဒါဆိုရင်အားလုံးပေါင်းလို့ရပြီ the conflict has a deep impact on the economy of both Gaza and Israel ပရိပခတွေကြောင့်ဂါဇာနဲ့အစ္စရေးနှစ်နိုင်ငံလုံးရဲ့စီးပွားရေးတွေအပေါ်မှာအနက်ရှိုင်းဆုံးတက်ရောက်မှုရှိပါတယ်နှစ်ဖက်လုံးကပရိပခတွေအတွင်း၎င်းတို့ရဲ့လုပ်ရက်တွေအတွက်ဝေဖန်မှုတွေနဲ့ရင်ဆိုင်ကြရပါတယ်။ကဲနှစ်ဖက်စလုံးကရင်ဆိုင်ကြရပါတယ်ဆိုတော့ both sides have faced ဘာတွေနဲ့ရင်ဆိုင်ရတာလဲ။၎င်းတို့ရဲ့လုပ်ရက်တွေအတွက်ဝေဖန်မှုတွေဆိုတော့ criticism for their actions ပရိပခတွေအတွင်းဆိုတော့သိပြီ during the conflict ဒါကြောင့် both sides have faced criticism for their actions during the conflictနှစ်ဖက်လုံးကပရိပခတွေအတွင်း၎င်းတို့ရဲ့လုပ်ရက်တွေအတွက်ဝေဖန်မှုတွေနဲ့ရင်ဆိုင်ကြရပါတယ်။မိသားစုတွေကသူတို့အိမ်တွေဆုံးရှုံးခဲ့ရတယ်။မိသားစုတွေကဆုံးရှုံးရတယ်ဆိုတော့ families lose
ဘာတွေဆုံးရှုံးရတာလဲသူတို့ရဲ့အိမ်တွေဆိုတော့ their homes အဲဆိုရင်သိသွားပြီ families lose their homes မိသားစုတွေကသူတို့အိမ်တွေကိုဆုံးရှုံးခဲ့ရတယ်နောက်ထပ်ဘာအကျိုးဆက်တွေရှိနိုင်လဲကလေးများကကျောင်းသို့မသွားနိုင်ဘူးကလေးများကမသွားနိုင်ပါဘူးဆိုတော့ children cannot go ဘယ်ကိုလဲကျောင်းသို့ဆိုတော့ to school ဒါကြောင့်မို့ children cannot go to school ကလေးများကကျောင်းသို့မသွားနိုင်ပါဘူးငြိမ်းချမ်းရေးစကားဝိုင်းတွေကျင်းပခဲ့ပေမဲ့လှုပ်ဆောင်ချက်တွေကနှီးနေခဲ့ပါတယ်ငြိမ်းချမ်းရေးစကားဝိုင်းတွေဆိုတော့ peace talks ဘာလုပ်ခဲ့တာလဲကျင်းပခဲ့တယ် have been hard ဒါပေမဲ့လှုပ်ဆောင်ချက်တွေကနှီးနေခဲ့ပါတယ်ဆိုတော့ the progress has been slow ဒါဆိုရင် sentence တစ်ခုလုံးစာအတွက်အဓိပ္ပာယ်ပြန်ကောက်ကြည့်မယ် peace talks have been hard but progress has been slow ညီညီစကားဝိုင်းတွေကျင်းပခဲ့ပေမဲ့လှုပ်ဆောင်ချက်တွေကနှီးနေခဲ့ပါတယ်ဒါဆိုဆက်ပြီးတော့လေ့လာကြည့်မယ်တချို့လူတွေကဒေသနှစ်ခုဖြည့်ရှင်းချက်ကရှေ့ရောက်တဲ့အကောင်းဆုံးနည်းလမ်းလို့ယုံကြည်ကြပါတယ်တချို့လူတွေကယုံကြည်ကြပါတယ်ဆိုတော့ some people believe ဘာကိုယုံကြည်ရလဲရှေ့ရောက်နိုင်တဲ့အကောင်းဆုံးနည်းလမ်းဆိုတော့ is the best way forward ဘာနည်းလမ်းလဲ two state solution ဒါကြောင့်မို့အားလုံးကိုပြန်ပေါင်းကြည့်မယ် some people believe that a two state solution is the best way forward တချို့လူတွေကဒေသနှစ်ခုဖြည့်ရှင်းချက်ကရှေ့ရောက်တဲ့အကောင်းဆုံးနည်းလမ်းလို့ယုံကြည်ကြပါတယ် two state solution ဆိုတာကကုန်းမြေကိုအပိုင်းနှစ်ပိုင်းပိုင်းပြီးတော့နိုင်ငံနှစ်ခုအဖြစ်ခွဲခြားလိုက်မယ်ဆိုရင်တစ်ခုက Israel ဖြစ်ပြီးတော့တစ်ခုက Palestine ဖြစ်လာမယ်ဒီလိုမျိုးဖြည့်ရှင်းချက်ပါအပြည့်အစုံကိုသိချသိချင်တော့ My Notes Channel ကအကိုတင်ပေးထားတဲ့ဗီဒီယိုကိုကြည့်ဖို့အကြံပေးပါတယ်ဒါဆိုရင်နောက်ထပ်ဆက်လိုက်ရအောင်လူတွေကကြောက်ရွံ့မှုတွေနဲ့မနေသင့်ပါဘူးလူတွေကမနေသင့်ပါဘူးဆိုတော့ people should not live ဘလို့မနေသင့်တာလဲကြောက်ရွံ့မှုတွေနဲ့ဆိုတော့ in fear ကဲဒါဆိုရင်အလုံးပေါင်းမယ် people should not live in fear လူတွေကကြောက်ရွံ့မှုတွေနဲ့မနေသင့်ပါဘူးများစွာသောမတိနားမလည်တဲ့အရက်သားတွေကပရိပခတွေရဲ့ရလဒ်တွေကိုခံစားခဲ့ရပါတယ်များစွာသောမတိနားမလည်တဲ့အရက်သားတွေကဆိုတော့ many innocent civilians ဘာဖြစ်တာလဲခံစားခဲ့ရတာပေါ့ have suffer ဘာတွေခံစားခဲ့ရတာလဲပရိပခတွေရဲ့ရလဒ်တွေဆိုတော့ as a result of the conflict ဒါဆိုရင်အားလုံးပေါင်းပြောလို့ရပြီ many innocent civilians have suffered as a result of the conflict များစွာသောမတိနားမလည်တဲ့အရက်သားတွေကပရိပခတွေရဲ့ရလဒ်တွေကိုခံစားခဲ့ရပါတယ်နိုင်ငံတကာအဖွဲ့အစည်းတွေကစေဝါနဲ့ဆေးအကူပစ္စည်းတွေကိုထောက်ပံ့ပေးတဲ့အရေးကြီးတဲ့နေရာတစ်ခုအဖြစ်ပါဝင်ထားပါတယ်နိုင်ငံတကာအဖွဲ့အစည်းတွေကပါဝင်ပါတယ်ဆိုတော့ international organizations play ဘလို့ပါဝင်တာလဲအရေးကြီးတဲ့နေရာတစ်ခုဆိုတော့ a vital role ဘလို့တွေဆောင်ရွက်ပေးတာလဲစေဝါနဲ့ဆေးအကူပစ္စည်းတွေကိုထောက်ပံ့နေ in providing aid and assistance ဒါဆိုရင်အပြည့်စုံလေးကဒီလိုလေးဖြစ်သွားပြီ International organizations play a vital role in providing aid and assistance နိုင်ငံတကာအဖွဲ့အစည်းတွေကစေဝါနဲ့ဆေးအကူပစ္စည်းတွေကိုထောက်ပံ့တဲ့အရေးကြီးတဲ့နေရာတစ်ခုအဖြစ်ပါဝင်ပါတယ်ကဲနောက်ဆုံးကတော့ဂါဇာအစ္စရေးပြည်ပခါတွေအတွက်ရေရှည်တည်တဲ့နဲ့ဖြည့်ရှင်းချက်တွေရှာဖွေခြင်းကရှုပ်ထွေးပြီးတော့ခက်ခဲမှုရှိတဲ့လှုပ်ဆောင်ချက်တွေဖြစ်ပါတယ်။နောက်ဆုံးတွင်ဆိုတော့ ultimately ရေရှည်တည်တဲ့နဲ့ဖြည့်ရှင်းချက်တွေရှာဖွေခြင်းဆိုတော့ finding a lasting solution ဘာအတွက်ဖြည့်ရှင်းချက်လဲဂါဇာအစ္စရေးပြည်ပခါတွေအတွက် to the Gaza-Israel conflict ရှုပ်ထွေးပြီးတော့ခက်ခဲမှုရှိတဲ့လှုပ်ဆောင်ချက်တွေဆိုတော့ it's a complex and challenging taskအဲဒီတော့ ultimately finding a lasting solution to the Gaza-Israel conflict is a complex and challenging task နောက်ဆုံးကတော့ Gaza-Israel ပြည်ပခါတွေအတွက်ရေရှည်တည်တဲ့ဖြည့်ရှင်းချက်တွေရှာဖွေခြင်းကရှုပ်ထွေးပြီးခက်ခဲမှုတွေရှိတဲ့လှုပ်ဆောင်ချက်တွေဖြစ်ပါတယ်အဲ့ဒါကနှစ်ဖက်လုံးရဲ့ခံယူချက်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ထောက်ပံ့မှုတွေလိုအပ်ပါတယ်အဲ့ဒါကလိုအပ်တယ်ဆိုတော့it requires ဘာတွေလိုအပ်တာလဲနှစ်ဖက်လုံးရဲ့ခံယူချက်တွေဆိုတော့ the commitment of both sides ပြီးတော့
နိုင်ငံတကာအဖွဲ့အစည်းတွေရဲ့ထောက်ပံ့မှုတွေဆိုတော့ and the support of the international community ဒါကြောင့်မို့အားလုံးကိုပေါင်းပြီးတော့ပြောကြည့်မယ် It requires the commitment of both sides and the support of the international community အဲ့ဒါကနှစ်ဖက်လုံးရဲ့ခံယူချက်တွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေရဲ့ထောက်ပံ့မှုတွေလိုအပ်ပါတယ်။ဒါဆိုရင်တော့အခုဂါဇာနဲ့အစ္စရေးရဲ့ပြည်ပခါလေးတွေအကြောင်းလေ့လာရင်းနဲ့အင်္ဂလိပ်စာပါတစ်ခါတည်းလေ့လာပြီးသားဖြစ်သွားပါပြီ။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။အကယ်၍တကယ်ချင်းကတစ်လအတွင်းအင်္ဂလိပ်စာကိုအမြန်ဆုံးနည်းနဲ့တိုးတက်အောင်လေ့လာခြင်းနဲ့ဆိုရင်တော့အခုဗီဒီယိုလေးကိုမဖြစ်မနေကြည့်သင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ See you all again in the next video. Bye bye everyone.